ခင်ဗျားတို့ပေါ်ဝါကောင်းတယ်လားအစင်ပြေတယ်လားဂျင်တာတယ်လားဝင်ဝင်လုံးလုံးနော်လားမိသားစုစားလို့ရတယ်လားကျွန်တော်ထင်တော့မရပါဘူးခင်ဗျာအဲ့ဒီဟာတွေ့မှာကျွန်တော်ဝင်လာလို့တာဘာကြောင့်ဝင်လာလို့တာခင်ဗျားတို့ပေါ်ဝါမကောင်းတာသာကျွန်တော်တာဝန်အခုလို့ပြောဆိုနေတဲ့သူကတော့2020ထွေထွေရွေးကောက်ပွဲမှာဝင်ပြိုင်မဲ့အနည်းစီပါတီလို့လူသိများတဲ့ညီညွတ်သောဒီမိုကရက်တစ်ပါတီ UDP ရဲ့ဥက္ကဋ္ဌဦးကျော်မြင့်ဖြစ်ပါတယ်။လူမိုက်ပစံတော်လည်းမနေဘူး။ဟိုတထိုင်းကြီးကိုဂါကြီးကြီးကြီးလည်းမနေဘူး။လူနာလိုလည်းမနေဘူး။ဘယ်သူမှလည်းစကားပြောမနေဘူး။ဘာလို့ AC လမ်းလျှောက်နေတာပဲဒီ။ရှင်းနေမှာအမင်းအကြံထုတ်နေတဲ့သဘောပေါ့။ကိုယ်လည်းစဉ်းစားရအဲ့လိုပါပဲ။လူရှင်းနေမှာရင်လမ်းလျှောက်နေတယ်ဘယ်သူနဲ့မှလည်းစကားပြောကုန်ပြီဦးအိမ်တော်ဘာသာတဖြစ်လဲထောင်မူဟောင်းဦးအေးချမ်းက1996ခုနှစ်ကမန္တလေးအိုးဘိုအချင်းတောင်ကနေထွက်ပြေးလွတ်မြောက်သွားခဲ့သူ UDP ရဲ့ဥက္ကဋ္ဌဦးကျော်မြင့်ရဲ့ထောင်ထဲမှာနေထိုင်ခဲ့တဲ့ပုံစံကိုပြန်ပြောင်းပြောပြသွားတာပါဦးကျော်မြင့်ဟာရန်ကုန်အချင်းတောင်ကနေမန္တလေးအိုးဘိုအချင်းတောင်ကို1998ခုနှစ်လောက်မှာပြောင်းရွှေ့လာခဲ့သူဖြစ်ပါတယ်ထောင်ကိုရောက်ပြီးမကြမီပါပဲထောင်မူဦးအေးချမ်းကြီးကြပ်ရတဲ့တည်တံ့ဆေးုံဆောင်ကိုရောက်ရှိလာခဲ့ပါတယ်ဦးကျော်မြင့်အိုးဘုံမှာရှိနေစဉ်တစ်လျှောက်လုံးမှာထောင်ဝင်စာပုံမှန်လာတွေ့သူတဦးရှိခဲ့ပြီးတော့သူကတော့ဦးကျော်မြင့်ရဲ့ရောက်ဖတ်တော်ဆက်သူဦးစော်ခံဖြစ်ပါတယ်ထောင်နှင်းဆေးုံတိုက်ကိုရောက်လာတဲ့ဦးကျော်မြင့်ဟာနေသွားခဲ့တဲ့6လမှာလမ်းကောင်းကောင်းရှောက်နိုင်တယ်လို့ဖြားတာနာတာမရှိခဲ့ဘူးလို့ဦးအိမ်တော်ပါသားကဆိုပါတယ်ဒေသကြီးတဲ့ခါကျတော့သူတို့ဒီတိုင်းပဲနေတာဒီအမင်းနေတာကလမ်းလျှောက်တယ်သူ့ဘုံကသူ့ဘုံခံနေမှာလေကျမ်းမကြီးကောင်းပါကျန်တာတော့ဒါမှကျန်တာတော့အဲ့မှာလောကတဲ့ဟိုဖျားနာနာဟာညာကြီးချောင်းဆိုးတာကမတွေ့ပါဘူးဒါပေမဲ့ဥကြုံမြင့်ဖျားနာခဲ့တဲ့တစ်ချိန်တော့ရှိခဲ့ပါတယ်အဲ့ဒီအချိန်ကတော့ဥကြုံမြင့်ကိုငွေကြေးကိစ္စနဲ့ပတ်သက်ပြီးလာစစ်ဆေးတဲ့အချိန်လို့ဆက်ပြောပါတယ်ကုမ္ပဏီကအယောက်ဝင်နေတူတော့မတူဘူးအယောက်ဝင်နေလေဟိုယူနီဖောင်းဆိုတော့ပြီမှာပေါ့အယောက်ဝင်နေကုမ္ပဏီကငွေစည်းကိစ္စငွေပေါင်းများတယ်သူကထားဟိုတိမ်ပေါင်းတိမ်ဘလောက်ပေါ့ဟာဘာအဲ့လိုကြီးလောသူကလက်စားတာပါလားပါလားငွေကြီးခွာချတာပါကိုတော့မသိဘူးနော်အဲ့လိုအဲ့ကိစ္စနဲ့ပါသူမေးတော့စစ်တာပေါ့စစ်တဲ့ခါကျတော့သူကမူတယ်ဆိုဖြစ်တဲ့ခါကျတော့ဆက်မစစ်ဖြစ်တော့သူပြဟာမူးရဲပါတော့သူစီကိုလည်းပြန်ခေါ်ပါတော့အဲစစ်တော့သူတို့ကတော့ထောက်မူးကြမှာစက်တာလေအဲ့ဒီကထူးထူးခြားခြားအဲ့ရအပြင်လူတွေလာတွေ့တာတော့အဲ့တခါပဲတင်းခရီးချီတဲ့ခင်နော်ကိုပြန်တွေ့ဟာကိုအဲ့ငွေဘလောက်တယ်မင်းနေလေကိုကဘင်းနာဒီရန်ထဲကြည့်လို့မရဘူးဒီဘင်းနာကြားအောင်မကြားရတာဟုတ်ဒါသူတို့စစ်တယ်မင်းနေခါတော့ဟိုကိုအငွေရပဲကြည်ရအောင်ဒါပေမဲ့ကြားနေရတာဟာတို့ကိုအများကြီးခါနော်ငွေကြီးအမှုလို့များတယ်ထောင်ထဲမှာရှိနေခဲ့တဲ့ဦးကျော်မြင့်ဟာသူကဝါလက်နက်ကင်တပ်ဖွဲ့ရဲ့ယာရုကြီးမားသူတယောက်ဖြစ်တဲ့အကြောင်းပြောဆိုမှုတွေကိုလူယုံတွေကနေတဆင့်ဥယေချမ်းကြားသိခဲ့ရပါတယ်သူကသူနဲ့တော့သူကတော့ရှော့မပြောဘူးလေမပြောဘူးဆိုတော့ဒါပေမဲ့သူတို့ကဟိုကကုနာလို့ပေါ့တန်းစီတို့တော့ကိုယ့်ရဲ့လူယုံတို့အဲ့တို့တွေတွေထားတဲ့ခါကျတော့အဲ့ဒီမှာကြောက်ကပြောပြသူတို့သူ့ရဲ့စကားနှိုက်ကြပါနော်ငါတို့တော့ရောင်းမနှိုက်ရဘူးနှိုက်လို့မရဘူးလေနှိုက်တဲ့ပြောမှမဟုတ်တာနော်အဲ့တော့သူကဝါဖတ်မှာဝါဖတ်မှာပြောမှုစင်လို့ပြောတာဗျပြောမှုစင်လို့ပြောတယ်အဲ့လိုတော့ပြောဦးတယ်ဗျဘာပါမှခကြီးကြီးလဲလို့တူတူတူသေးတယ်နော်နေတယ်ဒီလိုနဲ့ပဲဥကြုံမြင့်ရောက်လာတာ6လကျော်9လနီးပါးမှာတော့ထောင်မူဦးအေးချမ်းကြုံမတိလိုက်တဲ့ကန့်စိုးမှုတစ်ခုဖြစ်ခဲ့ပါပြီသူတငယ်ချင်းအခြားထောင်မူတယောက်ရဲ့တာဝန်ချင်းကိုအစားထိုးဝင်ရောက်ပြီးတာဝန်ထမ်းဆောင်ခဲ့ရတာပဲဖြစ်ပါတယ်အဲအဲ့လေတော့နေတော့မောင်းမိနော်အဲ့နေရာရှင်းနေပြန်ရင်အဲ့နေအေးကြီးလားအေးလေးတော့တော့မသိဘူးတငယ်ချင်းအမျိုးမျိုးရအစ်လန်ဆိုတော့အဲ့ဒီကသူကလူကြီးကိုတင်ပြလိုက်ခါကျတော့သူကတောင်းကြတာလေအဲ့ဒါသူကနားကျင်တယ်
困住吧，然后困当里头，困当里头就说，来呀，过来嘛，毕竟看着呀，路边来家了，过个大木匠，来家我是大木，大木大木的，来的，第二代来的，第二代来的家了，看着了，俺尼玛过大木匠，大木匠了，看着了，大木的，俺尼玛大木匠为什么？大木啊，俺尼的呀。他那苦肉哎，当我娘买的，下一代我娘么？哎呦，哎呦妈，皮蛋嘛，当娃娃，这是娃娃不？当我有我的皮鞋啊的，自己看的，啊，太我自己看的。哎，你老大问啥土油给伢了哈？我也讲着，特别土生拉的，这种的骨肉么好开吧不？看来老年的路哎，老爷们老眼大问，深深我老上瘾呢，都把我跟苏木忙夹子买，啊，这一年皮鞭呢，总得给伢了吧？没使用，特别到水库里的，抽大捡捡大抽大呢，抽大的是捡大是的，抽多捡多的是的。哎，都留龙泉鱼干的，龙泉鱼当啊，龙泉鱼当啊，龙泉鱼干的，也有也有龙泉鱼干的。他们现在当中没压力的，没压力的出现，就是呀，搞不了，就是呀，无能力啊，来讲。就是那我差别啊，对龙泉鱼就是差别啊。哎嘛，毕竟咯，特别的怎么样？对龙泉鱼就比他咸鱼比他价比高。我老是的，三个月老是多少？三个月老，现在老三个月老是的呗。哎咯，都咸龙泉鱼比他，哎，我都多吃点吃了。哎，偏那种东，吃用的。我那边就是用偏那种东，啊偏那种东嘛，到这来看着，都龙泉鱼的钱，钓不起，南边那么地道呗，价位是了，哎个就是，啊你那个不是钓竿不是，挖多少的，他们多少的，哎就是说，哎，这个都不想要用啊，红色，我比人家那边省没事，哎就那些来看钱了，不管没要的。啊，面对了个心里面，心里在那揪着，咋不？哎，就进了他们那店嘞，店铺嘞，哎，他那边那店铺嘞，那个哪个？深圳店了，咋不？那店到没得劲儿，话不？他那我们那那里头，伢住的在了，他们这苦中我，当我有了家住的嘛的啥，当我这摊上嘛了不？当时那个，你这里还有，这里我弄的六双布，啊，新疆的衣裳，啊，新疆的衣裳嘛，俺说土特产是的，便宜了，哎嘛，六九变臭变臭了，土特产伢都吧，西红柿的，北京多吃的，没对不？哎，哎呀嘛，都比不着对家的，没是没要多，我说那困难一些，碰着这个了没要，爱情嘛嘛没要嘛，都是要比了不？哎。我叫面出别边闹的那马路，唐亚新的违章，唐文南都要八万，唐木吉、唐三十二万多，唐兰也得破事嘛，多比是谁看家也八多嘞？唐亚新都要你嘞，现在龙江一单位有差钱看下来，经常都要出别的嘛。啊，经常文南批的违章单位没事，无论有啥改变没，闹的那门那马路都单位有阿罗没收了个，没得钱没得给也八多嘞。哎，他们也了，他们也了，我们那么呢，都是这样的吧？完了，还有那边，他们也回来过，哎，哈，好像是过来两小时了嘛，然后，俺们三个在里边去，俺说他们也要了，可是，都看的起，哎，看的，要了可是，我那个，不知道那个，我三个，哎，原来就是放那边呢，哎呢。三个说都看到，看到过来嘛没有啥不？没比了，哎，没得钱啊啥的，哎，没有了，当工地家了呗。服装是服装吧，都都发，服装是服装，咱那边来有吧？服装是服装，都都发，特别人家们还被工地。大伟妹，苦钱的。哎，你今天特别木嘛？我以前呢，爸妈递给咱们后辈，
ဘယ်လိုထွက်ပြေးသွားတယ်ဆိုတာကိုသူနဲ့အတူထောင်ကြခဲ့တဲ့ရဲတပ်သားတွေပြန်ပြောပြမှတီးခဲ့ရတယ်လို့ဆိုပါတယ်။သူကသူဘယ်လိုပျောက်သွားလဲပြူသွားလဲဆိုတာသူကသွားစစ်တဲ့အချိန်ကျတော့ရှင်းကအဲ့ရဲတုံဆုံးရှိတယ်လေ။ရဲလုံဆုံးကအနောက်မမတိရတာပါ။သူထောင်သူကောင်းလေးထောင်ကြလာတဲ့ခါမှာမေးကြည့်မှတိရတယ်။အဲ့ရဲလုံဆုံးကြီးရဲလုံဆုံးကြီးအဖွဲ၃ယောက်ရှိတယ်။ရှင်းသား၃ယောက်။အဲ့ရတယောက်ကျန်တာပြီကျန်တာကဟိုလူနေတဲ့တောင်းမရရတယ်လို့ပြောရအောင်။တမရပြီဆိုစီဦးမှာတောင်းရိုက်တာပါဆိုတော့ရလေသူတို့အဲတမရိုက်တာဆောင်းလို့သူစစ်စစ်စစ်တဲ့ညာတော့ရအဲဒီမှာလူကြီးဝန်ထမ်းလောက်ရတာလေထမှုဝေးချံကိုစေုံဆောင်မှာဥကြော်မြင့်ကိုအစဉ်ပြေပြေထားစေဖို့အနေအထိုင်ချောင်းလဲဖို့ဂယုဒစိုက်ထားဖို့အတွက်ကိုဥကြော်မြင့်ရဲ့ရောက်ဖာဥဇော်ကံပေးခဲ့တဲ့ခေါက်တံတစ်ချောင်းခေါက်အိတ်တစ်လုံးနဲ့ပင်တစ်ချောင်းအဲ့ဒါအပြင်ငွေ9000ပေးတာကိုလက်ခံမိခဲ့တာဟာလက်ပေးလက်ယူမှုမြောက်တယ်ဆိုပြီးဆွဆွဲခဲ့တာပါဒါပေမဲ့သူဘလို့ကြောင့်အချင်းသားထွက်ပြေးမှုကိုအားပေးကူညီရရောက်ခဲ့တယ်ဆိုပြီးထောင်နှံချခံခဲ့ရတယ်ဆိုတာကိုနားမလည်နိုင်သေးဘူးလို့ဦးအေးချန်းတဖြစ်လဲဦးအိမ်တော်ဘာသာစဉ်းစားရခံနေစေပါခုနကဆိုတော့လက်ပေးလိုက်နေတော့ဟိရပါဘောဒါပြန်တော့ဒါဆင်းနေဒါတော့အခုမှမပါဘူးဥပဒေဆိုဆွဲယူရပါတယ်ဟုတ်ထွက်ပြေးထွက်ပြေးလို့မှမလုပ်ရဆိုတာအဲ့တူတူဖိုင်ရပါနဲ့ဆွဲရတယ်ဆိုစဉ်းစားနေတယ်တူတူဖိုင်ရဘာနဲ့ဆွဲတယ်ထွက်ပြေးလည်းတူအပိတ်ကူနေရပါနော်အဲ့ဒီထွက်ပြေးတဲ့နေရာတွေနဲ့မဆားဘူးထွက်ပြေးအောင်လို့အဲ့ညာတို့အပိတ်မကူနေခဲ့ဘူးဒါပေမဲ့သူ့ရှိရကောမရဘူးလားသူရခဲ့ဘူးလေဟဲ့လားမလားအဲ့ဒီဆွဲပြေးဖို့လည်းမဟုတ်တော့ကောဒါရခဲ့ရမှာမဟုတ်လေဘလို့ပဲဖြစ်ဖြစ်အချင်းဦးစီးဌာနရဲ့အရာရှိငယ်ဦးအေးချမ်းထွက်ပြေးသွားခဲ့တဲ့ဦးကျော်မြင့်ကိုစေယုံမှာစောင့်ကြည့်ခဲ့ရတဲ့ရဲတပ်ဖွဲ့ဝင်3ဦးတို့1900စီကြာခံခဲ့ကြရပါတယ်ထောင်ထဲမှာနေရင်တစ်နှစ်ကျော်နည်းနည်းလောက်ကြာချိန်မှာတော့ဦးအေးချမ်းအတွက်ဝမ်းနည်းစရာကထက်ကြုံလာခဲ့ပါပြီ။ဒါလိုဝမ်းနည်းစရာပြောလိုက်မယ်။ဟိုချစ်သူကဖြစ်ဆက်လာပေးတာပြောမလား။ဟမ်ပြောမလား။အဲ့လိုနေရင်လည်းတစ်နှစ်တစ်နှစ်နည်းနည်းလောက်နည်းနည်းလောက်ကြာတော့ဟုတ်ကဲ့ပါချစ်သူကကောစင်းလာတဲ့လာတော့အမလေးထိုးပေးပါတောင်းတာလာတွေ့ဟောအေးအုံးမနေဖို့ကြီးတယ်ငါဘောကဘာမှမဖြစ်ဘူးဘာမှမဖြစ်ဆိုငါဘာအပြင်လောကရောက်သွားရင်လေငါထောင်းအလွတ်လာခဲ့ရင်တို့အထုထောင်းဝင်ဝင်နှန်းလေအပြင်လောကဘာလို့တို့ဘာခံအကြီးကတို့ထောင်းဝင်နှန်းပို့ဆိုတယ်အပြင်လောကအဆက်သွယ်ပြတော့ဘာလို့တို့ဘာခံဘာစီးပွားဆရာလို့ဆရာမမသိဘာလို့တောက်မကြိုင်တောက်ဘူးအဲ့အကျိုးတည်တာကတော့အေးမိတဲ့ဘောပါလို့မိကောင်းလို့စဉ်းစားနေတာငါးနေတယ်မကန့်ကွက်ပါဘူးဒါမှဆိုထိုးပြလိုက်မယ်ဟဲ့လို့အဲ့လိုတော့ခံစားရတော့ဟဲ့လို့မလားထောင်းအောင်ကြောက်ပါဆိုမှချစ်လို့ကဖြစ်စားတာပဲအဲ့လိုကအမျိုးမသိကလေးကြားတာလည်းတမျိုးပါနော်အဲအဲ့ရလဲပေါ့မှာ6နှစ်တိတိနေလဲ6နှစ်တိတိအခြားအဆင့်ဝန်ထမ်းအဖြစ်ကနေအရာရှိငယ်တဦးအဆင့်အထိတာဝန်ထမ်းဆောင်ခဲ့ရသူဦးအေးချမ်းတယောက်သူတာဝန်ထမ်းဆောင်ခဲ့တဲ့အကျဉ်းတော်ထဲမှာပဲ6နှစ်အထိပြစ်ဒဏ်ခံရပြီးပြန်လဲလွတ်မြောက်လာချိန်မှာတော့သူ့မိဘအိမ်ကိုပဲပြန်လဲမိခိုးရပါတော့တယ်နှစ်ရှည်များစွာထောင်ဝန်ထမ်းအဲ့ဒါပြီးတော့ထောင်ချင်းသားဘဝနဲ့ပဲနေခဲ့ရတဲ့ဦးအေးချမ်းတယောက်အလောက်ကန်ရှာဖွေဖို့ခက်ခဲပါတော့တယ်။ဘယံနောက်လိုက်လမ်းဆောက်လို့ရေလုပ်ငန်းခွင်ကြီးလိုင်းငါးဂိတ်မှာအလုပ်သမားအဖြစ်နေရာအနှံပြလုပ်ခဲ့ပေမဲ့နောက်ဆုံးဘယ်လုပ်ငန်းမှအဆင်မပြေချိန်မှာတော့နေ့စဉ်ဝင်ငွေလေးရနိုင်မဲ့အဲ့ဒီအချိန်ကခက်စားနေတဲ့ဆိုင်ကယ်ကယ်ရီဆွဲတဲ့အလုပ်ကိုလုပ်ကန်ခဲ့ပါတော့တယ်။ညီမဖြစ်သူစီကငွေ၁၀သိန်းချီယူပြီးဝယ်ယူရရှိခဲ့တဲ့ဆိုင်ကယ်နဲ့ကယ်ရီလိုက်တဲ့အလုပ်ကိုလုပ်ကန်ရင်အဲ့ဒီဆိုင်ကယ်ကိုအကျဉ်းသားဘဝမှာခင်မင်ရင်းနှီးခဲ့သူတဦးကပဲလိမ်လည်သွားခဲ့တဲ့အတွက်ထပ်မံဆုံးရှုံးလိုက်ရပြီးဆက်လက်ရှင်သန်ရည်တည်ဖို့ဆိုင်ကယ်ငါးကကယ်ရီလိုက်ခဲ့ရပါတယ်။သူများဆိုင်ကယ်ငါးပြီးအလုပ်လုပ်ရတဲ့အခြေအနေကလည်းစားရည်တောက်ရည်ဆိုင်ကယ်ငါးကပေးရည်တွေကြားမှာမပြေလည်တဲ့အဆုံးမိဘပိုင်အိမ်လေးကိုရောင်းပြီးမောင်နှမ၃ယောက်အမွေခွဲကညီမစီကယူထားတဲ့၁၀သိန်းပြန်ဆက်
ဆိုင်ကယ်လေးနော်စီးထက်ဝယ်ပြီးမန္တလေးဘူရာကြီးဘော်ကကယ်ဒီသမားဘဝကိုဆက်လက်လုပ်ကင်လာခဲ့ရင်မပြေလည်မှုတွေကြားမှာရေသမားတယောက်ဖြစ်ခဲ့ရပါတယ်ဘယ်လောက်ဒီရေသမားလုံလုံဖြစ်လဲကြောက်မပြောပါဘူးဒါကြောက်စရာမဟုတ်ဘူးပြောမယ်ဘူရာနောက်က90ကုလန်အငါရအင်းရှိတယ်အငါအိမ်ပြန်ရရင်မိုးမအိမ်အောင်မယ်လေအိမ်အောင်မယ်အိမ်အောင်ပြမနေတဲ့ဒီပြန်လာအတော့ပြန်စီဖို့ကုန်နော်ငါဒီမှာလမ်းမအိရဆိုင်ရထုတ်တော့ပြီးတော့လမ်းမအိရရတာအရက်တော့ပြီးတော့အဲ့ခုနကကုနန်းလေအေးအဲ့မောင်လေးအဲ့လိုအဲ့လိုနေရဘလို့ဒီရက်တော့လဲဆိုလမ်းတော့ကောင်းမဆောက်နိုင်တော့အောက်ပိုင်းကမနေ့ကိုဆောက်မဆောက်နိုင်တော့လीအောက်ပိုင်းကိုထုံထုံဆွဲလို့ဖြစ်လာဆိုင်ကယ်ရီဒမရသမာဦးအေဂျန်တယောက်နှစ်ချီအောင်ပေတေပြီးတဲ့နောက်မှာတော့အရက်ဖြတ်ဖို့လိုလာတာကိုသိခဲ့ပြီးယဟန်ဘဝကိုခံယူဖို့ဆုံးဖြတ်ကမန္တလေးတောင်ကျေနားကစံလင်းကျောင်းတိုက်မှာဥပဇေခံယူပြီးအဲ့ဒီကမှတဆင့်တီကျောင်းတိုက်ကိုပြောင်းရွှေ့တည်င်းသုံးလာတာဟာအခုဆိုရင်6ဝါရှိခဲ့ပါပြီပြီးခဲ့တဲ့ရပန်အတွင်းမှာတော့ဦးအေဂျန်တဖြစ်လဲဥရောပါဒတည်င်းတပုတ်ကိုဖျက်ရင်အံ့ဩမဆုံးဖြစ်ရပါတော့တယ်အဲ့မှာချောင်းမီဆိုဟာချောင်းမီဆိုငါပေါ့မေဟာမေဒီဒီနဲ့ဟာဒီဒီကွန်မီထောင်လာတာဟာဒီမန္တလေးမှာပြင်းနေတော့အဲ့မှာကြာမှာတိတာဟေးမြန်မာနိုင်ငံကြီးရဲ့ဟာအဲ့မှာဟိုလူတွေရေတီတွေရေတူအဲ့မှာကိုလိုက်စေတာစေဟာတော့ဟာအလုမနအောင်တော့အဲ့လိုတော့မပြောမိမိကိုယ်တိုင်ကတာဝန်ကိုပြက်ကွက်ခဲ့လို့ဥပဒေကိုချိုးဖောက်မိခဲ့လို့ထောင်ချအပြစ်ပေးမှုကိုကြေကြေနက်နက်ခံယူခဲ့ရတဲ့ဦးအေချမ်းဥပဒေကိုဖောက်ဖျက်ထောင်ငှားထွက်ပြေးတဲ့လူတစ်ယောက်နိုင်ငံရေးပါတီတစ်ခုရဲ့ဥက္ကဋ္ဌအနေနဲ့ဘာပြစ်ဒဏ်မှမခံရဘဲရှိနေတာကိုတွေးလိုက်ရချိန်မှာတော့ထောင်သားထွက်ပြေးဖို့မကူညီခဲ့ပဲကူညီခဲ့ပါတယ်ဆိုပြီးဆွဆွဲခံရမှုကိုနားမလည်တယ်လို့ထပ်ဖြစ်ရပါတော့တယ်။ဒါကလူကြီးတွေလူကြီးတွေပဲဒါဥပဒေကဘလို့ဥပဒေလဲကိုယ်တည်းနားမလည်ဘူးတော့ဘူးနော်။ဒါလည်းအစိမ့်ဥပဒေလို့ကိုယ်တည်းအလောက်ကြီးမသိဘူး။ဒါမဲ့သူထောင်နဲ့ယူတိတော့တဲ့ဥပဒေမှာသူလူလူဥပဒေလူလူပဲပေါ့ရင်တဥပဒေကျွလွန်တာပဲပြည်တန်ခံခံဟုတ်တယ်နော်တဥပဒေရှိပြီလားခံပြည်တန်ရှိလို့အတွက်ငါတို့ပြည်တန်ခံရပြီဝေကြီးရှိတာလေးဘာလဲထားတော့ဒါအဝေးကြီးမမြင်ရတာတမြင်ရတာတို့ခံရပြီနော်ဟိုတယောက်ကပြည်တန်ရှိအဲ့ပြည်နိုင်ငံပြည်ရတယ်ရှင်းနေပြောရင်မတည်ဘူးဆိုတာမဖြစ်နိုင်ဘူးထင်တာပဲဘာလို့ဆိုတော့ตัวตัวขับไม่ขับหรอกนอกจากนี้ลูกเดียวเนี่ยนามจี้ลูกเดียวเนี่ยนามจี้ลูกเดียวนอกจากอย่างนั้นไล่กันสุดาไม่ขับเนาะแต่ทีนี้ว่าเตียงกันปี้ไม่รู้สุดาไม่รู้สุดาไม่ขึ้นน่ะอูจอมิ้นถั่วปี้หมู่จอกทาวนันนิชเชจักขันแก่ยะดูบวชปู่เล้ตั้วแก่ยะดูตูริมกะเยเวนนัน3รอบบาทุกข์ยောက်แก่ยะดาโกจ่มแก่ยะดูရဲဝင်နှံတွေကိုမင်းတို့ကြောင့်ငါဒီလိုဖြစ်ရတာဆိုပြီးအပြစ်မြင်ခဲ့မိသူဦးရေချမ်းတယောက်ဦးကျော်မင်းရဲ့တရင်ကိုဖယင်းမကြေမချမ်းဖြစ်နေခဲ့ပါတယ်အရင်တော့ဟာတယ်မသိခဲ့ဘူးအရင်တော့သိခဲ့တယ်သွားမင်းမမင်းမသူ့တော့တွေ့မှာဒီတနေ့နေ့တော့မင်းမပဲမကျင်တော့ဘူးမကျင်တော့စိတ်ကမကောင်းဘူးစိတ်ကမကောင်းဘူးဘယ်လိုလဲသူကသူနဲ့မရှိတာလေဟာတော့မလားတော့သူတရားခံပြီးတယ်သူကြောင့်ငါတို့ကဒီလိုခံစားရတာငါတော့လည်းမဘူးနော်ဦးကျော်မြင့်ဟာ2013ခုနှစ်ကကနေဒါနိုင်ငံကနေမြန်မာနိုင်ငံကိုတရားဝင်ပြန်လာပြီးစီးပွားရေးတွေလုပ်ကနေစီပါတီကိုလည်းဥဆောင်နေတာဖြစ်ပါတယ်တရားခံပြည်တယောက်ကနိုင်ငံရေးပါတီတစ်ခုထောင်တရားဝင်မှတ်ပုံတင်ပါတီဝင်ပေါင်းတန်းတဲ့ချီရှိပြီးရက်ချင်းအဆင့်စီယုံရေးမှုတွေကိုတလတသိန်းလာတာပေးပြီးရွေးကောက်ပွဲဝင်ပြိုင်တော့မှာပါတကယ်လို့အဲ့ဒီပုံကူတာနိုင်ငံအကြီးအကဲဖြစ်လာရင်ဆိုတဲ့အတွေးတွေနဲ့ဥဝင်တော့ပါတာတစ်ဖြစ်လဲထောင်မှုဥရေးချမ်းတယောက်တော့လေကုန်းထုတ်เสียရဖြစ်နေပါတယ်ခင်ဗျာတကယ်လို့သူကလည်းဘယ်လိုပြောမလဲဟာတခါလေးစပော့ဆိုင်မကောင်းဘူးသူနိုင်ငံအကြီးကြီးဖြစ်ခဲ့ရင်ဘယ်လိုလုပ်မလဲအဲဟာမှန်လားဒီလူကြီးလားဒီလူကြီးလား